MGM 의 초보가 마신 매일 체크아웃 약 몇 비진로 마신 ဆောင်ရဲနေတာကြီးမြောက်ပိုင်းခရိုင်လှေကူးမြို့နယ်မှာမြို့သားတင်မှုရှိအဖွဲ့ချုပ်ပါတီ NLD ကပြည်ခိုင်မြို့ပါတီကိုမဲပြတ်တဲ့နဲ့နိုင်ရရှိခဲ့ပါတယ်။လှေကူးမြို့နယ်ပြည်သူ့လွတ်တော်နေရာမှာ NLD ပါတီကဥသိမ်းနဲ့ကခိုင်လုံမဲ 26,000 9,682 3,392 ကူတို့ကလည်းပဲအန်ဒီကိုကိုစားပြီးတော့ပြည်သူရဲ့လိုအပ်ချက်တွေကိုအစွမ်းကိုကျူပန်းဆောင်ရွက်သွားဖို့ရှိပါတယ်เนาะ။ဟောကျူပန်းဆောင်ရွက်သွားမှာပေါ့လေအဲ့လိုမျိုးကူတို့မှာခံယူထားတယ်ပေါ့။လက်ကူမျိုးနဲ့မှာစန္နာမဲပေးပိုင်ခွင့်ရှိသူ23,486ရှိပြီ။အဲ့ဒီထဲမှာတပ်မတော်သားစန္နာမဲပေါင်း 13,600 ရှိနေကမဲယုံပေါင်း 130 ရှိနေပါတယ်ခင်ဗျာ။